အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့သူရပါဒီနေ့ကျွန်တော်ရွေးချယ်ထားတဲ့ကိုတေလေးကတော့လီမီရှယ်ရိုဆာဝါဆိုတဲ့ကိုတေလေးပဲဖြစ်ပါလားခင်ဗျာဒီကိုတေလေးကလီမိုလီကွာနဲ့တင်းတင်းလေးနဲ့ရမ်းကိုတောက်လို့ကောင်းတဲ့ကိုတေလေးပဲဖြစ်ပါလားခင်ဗျာအရန်လည်းမပြင်းတော့တဲ့ကြောင့်အရက်မပြင်းမှတောင်းနိုင်တဲ့လူတွေတို့ကတိတော်ဆုံးပဲဖြစ်ပါလားခင်ဗျာပါဝင်မဲ့ပစ္စည်းလေးတွေကတော့ဝေါ်ကာလီမီရှယ်ရိုအဝိုင်စီဘက်ဆာရက်လီမိုဂျူflower စာရွက်လိုပဲဖြစ်ပါလားခင်ဗျာ okay ဗီဒီယိုလေးကိုစလိုက်ရအောင်ပထမဦးဆုံးခွက်ကိုရေခဲရိုက်တာပါမယ်ခင်ဗျာဝေါ်ကာ45 ml ထည့်ပါမယ်လီမီရှယ်ရို20 ml ထည့်ပါမယ်flower စာရွက်20 ml ထည့်ပါမယ်လီမိုဂျူ50 ml ထည့်ပါမယ်စင်ဘက်စာရွက်10 ml ထည့်ပါမယ်အဝိုင်20 ml လောက်ထည့်ပါမယ် okay dry ချက်လေးရှက်လိုက်ရအောင်okay ရေခဲထည့်ပြီးရှက်လိုက်ရအောင်ကားနစ်လေးထည့်ပါမယ်လီမိုလီကွာနဲ့တင်းတင်းလေးနဲ့ချစ်ချင်းချိုလေးနဲ့ရမ်းကိုတောက်လို့ကောင်းတဲ့ကော့တီလေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရက်ခွေပိတ်လေးကိုလည်း like and follow လုပ်ပြီးကြဖို့တောင်းဆိုပါတယ်ခင်ဗျာ okay နောက်ဗီဒီယိုမှာပြန်တွေ့ကြရအောင်